ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်ကင်းအောင်ချေရွာအနီးမှာဒုတိယကဘာစစ်ကြံလို့ယူဆရတဲ့ကြီးစံအဟောင်း9000ကျော်ကိုတွေ့ရှိခဲ့တယ်လို့သိရပါတယ်။ဒီလိုတွေ့ရှိခဲ့တဲ့အတွက်သက်ဆိုင်ရာဌာနတွေနဲ့ပူးပေါင်းပေါ်ယူပြီးစစ်ဘက်ဆိုင်ရာမှာဖျက်ဆီးသွားမယ်လို့သိရပါတယ်။ဒီကြီးစံတွေကိုဇူလိုင်လ12ရက်နေ့မိုးတက်12နာရီခန့်ကကင်းအောင်ချေရွာမှနေထိုင်တဲ့ရွာသားတအူကတောဆက်မြောင်ငယ်ကိုခရုကောက်ဖို့သွားရောက်စဉ်ဆ냥ပေကမ်းမပြူကြတဲ့နေရာမှာတွေ့ရှိခဲ့တာဖြစ်တယ်လို့သိရပါတယ်။ ဒီလိုတွက်ရှိခဲ့တဲ့အတွက်တက်ဆိုင်ရာကိုအကြောင်းကြားခဲ့ရတက်ဆိုင်ရာက24တိန်းစီတာတွေပြုလုပ်ခဲ့တယ်လို့ကင်းထောင်ကြီးရွာအုတ်ချွေရီမှုတံခါးကသိရပါတယ်။ကြီးစံစုစုပေါင်း9100ကျော်ဖြစ်ကကြီးစံဒီမှာကြီးကြီးတွေတက်နေပြီးဒုတိယကဘာဆက်ချန်30354ကြီးတွေဖြစ်တယ်လို့ကြွမ်းကျင်သူတွေကသုံးသပ်ပြောဆိုကြတယ်လို့ကင်းထောင်ကြီးရွာအုတ်ချွေရီမှုဦးတောင်ထွန်းကပြောပါတယ်ဒီကြီးစံတွေကို G10 ကတိန်းစီသွားပြီးဖြက်စည်းပြမယ်လို့ပြောထားကြောင်းဦးတောင်ထွန်းကဆက်လက်ပြောပါရတယ် ကြည်စံအဟောင်းတွေဟာ1952ခုနှစ်အတွင်းကအသုံးပြုခဲ့တဲ့ RI Rifle တနက်ကြည်စံတွေဖြစ်နိုင်ပွဲရှိပြီးသူ့ပေါ်တွဲရှိတိန်းစီရမိတဲ့ကြည်စံတွေကိုစစ်တပ်ကတော်ဝင်ရှိသူတွေကဖြည့်ဆည်းသွားမယ်လို့သိရပါတယ်။